ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Cool Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးကြွအခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆိုင်ရာ Mountain Sun ရေးသားထားတဲ့ကျွန်တော်နှင့်ဘုတ်ဆောင်ပါဆိုတဲ့ဇာတ်လမ်းလေးရဲ့အစဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်။အသေးသေးဒီနေ့သိရှိဖို့အတွက်ကတော့ဘေးနာ Notify Bell လေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်။အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွင့်ဤပဲဖြစ်ပါတယ်ရှင်။ကျွန်တော်ဟာကျွန်တော်ဖခင်ရဲ့လုပ်ငန်းမှာအလုပ်လုပ်တဲ့ကိုတာတီးဆိုသူနဲ့သူ့ရဲ့ဇာတိရွာဖြစ်တဲ့မြိုင်သားကိုအလဲလိုက်သွားခဲ့တယ်။ကိုတာတီးဟာအသားညိုညိုအရက်ပူပြက်ပြက်နဲ့ခင်မင်မှုအလွန်ကောင်းနဲ့ဟန်ပန်ရှိပါတယ်။ကျွန်တော်နဲ့သူဟာအလုံရှင်ရဲ့သားနဲ့အလုံသမားဆိုတဲ့ပေါင်းသင်းဆက်ဆံရင်းမျိုးမဟုတ်။ညီအကိုအရင်းပမာခင်ခင်မင်မင်ပေါင်းတဲ့နဲ့ဆက်ဆံရင်းမျိုးဖြစ်ပါတယ်။ကိုတာတီးမှာမိခင်ကြီးသာရှိပြီးမခင်ဖြစ်သူမှာတော့သူရှင်ပြုတ်ပြီးတိတ်မကြခင်ဆုံးမသွားတယ်လို့ပြောပြဘူးနဲ့ကြွားသေးကလူများအခေါ်အရင်းလာမြိုင်ဆိုတဲ့ကိုတာတီးရဲ့မိခင်ကြီးမှာကိုတာတီးနီးတူသဘောမနှောကောင်းနဲ့အမျိုးသမီးကြီးတစ်ယောက်ဖြစ်ပါတယ်။အရင်းလာမြိုင်ဟာကျွန်တော်တို့နှစ်ယောက်အားကောင်းလေးတွေလို့နန်းစားတုံတက်တယ်။အဲ့ဒီလူနဲ့ကျွန်တော်မြိုင်သားမနေထိုင်လာရမြိုင်သားရဘုံကထိန်နဲ့ကြုံပါတယ်။မြိုင်သားဘုံကထိန်ဟာအတော့ကိုစီကားလှပါတယ်။အိုးစီဒိုးဘက်ဝိုင်းများနဲ့ကောက်ခုံနေတာမြင်ရသူအဖို့ပျော်စရာကောင်းပါတယ်။အမတ်မထင်အိုးစီဝိုင်းနဲ့မလန်းမကန်းပါရှိရင်မြိုင်သားရွာရဲ့မိမ့်မက်ပြိုလေးတစ်ဖွဲ့ကိုတွေးလိုက်မိပါတယ်။သူမတို့ဟာစပင်းကိုမြေမဆန်းဆန်းထုံးဖွဲ့ထားပြီးအတော့ကိုကြီးကောင်းနေပါတယ်။ကျွန်တော်ကအဲ့ဒီမိမ့်မက်ပြိုလေးများထဲမှတနက်ခါဘကွက်ကြောင်လေးနဲ့ခပ်ပြင်းပြင်းအမျိုးသမီးလေးတယောက်ကိုကျွန်တော်ငေးနေမိပါတယ်။ကိုတန်းဟဲ့အောင်ကိုတန်းဗျာဗျာကိုတတိမင်းဘာတွေငေးနေရလဲကွာဘာမှမဟုတ်ပါဗျာဒီလိုပါမယ်ကိုတန်းရမင်းမညာတက်ပါဘူးမင်းကြည့်နေရမိစုံမဟုတ်လားဗျာမိစုံဟုတ်လားနာမည်ကတမျိုးပါလားအေးသူ့နာမည်ကဘုတ်ဆောင်မရဲကွာငါတို့ကတော့မိစုံလို့ပဲခေါ်တယ်မင်းချက်တော့ငေးမဲထင်တယ်ကျွန်တော်ကကိုတာတီးပြောတဲ့ဘုတ်ဆောင်မကောမိစုံအောင်ကိုတာတီးနဲ့စကားပြောနေရင်မှထပ်ပြီးတော့ကြည့်လိုက်မိရင်အယံဝလွန်နာမဟုတ်ပင်ပြည့်ပြည့်လေးနဲ့ချစ်စွပွဲကောက်မလေးအောင်အဘဲကြောင့်ဘုတ်ဆောင်မလိုနာမည်ပေးရတယ်ဆိုတာကျွန်တော်မတွေ့တတ်ပါကျွန်တော်မိစုံကိုဘလောက်ကြာကြာငေးကြည့်နေမိမှမသိကိုတာတီးခေါ်မှကျွန်တော်အကြည့်လွှဲလိုက်မိရင်မိစုံကလည်းကျွန်တော်ကိုတစ်ချက်တစ်ချက်ပြန်မိကြည့်နေတာတွေ့ရတယ်ဒါပေမဲ့ကျွန်တော်ရဲ့အကြည့်ဟာဘလောက်ရဲတင်းသွားတယ်ဆိုတာကျွန်တော်သတိမထားမိဘူးကျွန်တော်နဲ့မျက်လုံးချင်းဆိုရင်မိစုံကမျက်နာဖယ်လွှဲသွားရတဲ့အထိကျွန်တော်အကြည့်ဟာရဲတင်းလွန်းသွားခဲ့တယ်ထင်ပါတယ်အဲ့ဒီလိုနဲ့ကထိန်ပွဲမှာဘုတ်ဆောင်မဆိုတဲ့တောဆန်ဆန်နဲ့မဲနဲ့မိမ့်မက်ပြိုလေးတယောက်ဟာကျွန်တော်ရဲ့မျက်လုံးကတဆင့်ဘဲဘဲရေအောင်ကိုရောက်ရှိလို့လာပါတော့တယ်ကျွန်မနာမည်ဘုတ်ဆောင်မလို့ခေါ်ပါတယ်။မြိုင်သားရွာမှာမွေးမြိုင်သားရွာမှာကြည့်ရင်တောသူမှာစစ်စစ်ပါ။တောသူဆိုပေမဲ့အသားကမမဲဘူးတော့တော်ရင်ဘလို့ပြောရမလဲ။ဖြစ်ချင်တာညိုပြညက်လီပေါ့။ဖြစ်နေတာဖြူတူတူတော့။ကျမအထင်တော့ပဲနှုတ်ကောက်ဆိုင်လိုက်ရင်တော့အင်းကြီးလက်ရှိအမဲဝဲလို့ထင်ပါ။ဒီနေ့ကျမတငယ်ချင်းတွေနဲ့ရွာကဘုံကထိန်ကိုသွားတာပေါ့။အေးကြီးမတို့အိုးစီဝိုင်းနောက်မှာနေပြီးကထိန်လှဲတာကြည့်နေတာပေါ့တော့။အစကတော့အိုးစီဝိုင်းကိုပဲစိတ်ရှိပါတယ်။ဒါပေမဲ့မြို့ကိုအလုတ်သွားလို့တဲ့ကိုတာတီးကြီးရဲ့ဧည့်သည်ကြီးကကျမကိုကြည့်ကြည့်နေတော့အိုးစီဝိုင်းတော့စိတ်မရောက်နိုင်ပါဘူးတော့။မြို့သားကအရက်ရှင်းရှင်းအသားလက်လက်နဲ့တုံရင်စပင်းကိုဆိုလဲဖိထားတယ်ကြော့နေတာပဲ။ရွာကငတောင်းတို့တောင်းအောင်တို့နဲ့တော့ကွာပါ။အဲ့ဒီကောင်တွေကစပင်းကိုအုံးစီတွေလူပြီးမျက်နှာမှာပေါင်နာရိုက်ထားတဲ့မထောမလန့်ရုပ်တွေလေးရွာတဲ့ကတထင်းသားမြင်းဆောင်ထက်တောင်အပုံကြီးတာရဲတော့ကျမလည်းကိုမြို့သားကိုလှဲကြည့်တာပေါ့ကျမကြည့်လိုက်တိုင်းကိုမြို့သားမျက်တောင်မခံပဲကြည့်နေတော့ကျမလိုအပြိုလေးရရှက်တာပေါ့တော့ကျမကိုမြို့သားကိုကြည့်နေရအေးဒီမတို့ကတိရဲတော့ဒီကောင်မတွေအတော်လှင်တာလှင်မှာပေါ့လေဒင်းတို့ကမွေမွေချင်းချင်းမြင်တာကိုကျမကလှတာမဲ့လို့ကိုမြို့သားကိုကြည့်တာမဟုတ်ပါဘူးကိုမြို့သားကိုမြင်ကလေးကကျမရဲ့စိတ်ထင်ဘလို့ရင်ဖြစ်နေခဲ့လဲမသိပါဘူးရှင်။တော်သေးရင်ကိုကြီးတာတီးကသူ့ဧည့်သည်ကိုခေါ်သွားလို့ကျမနေသားထိုင်သာရှိတာသူ့
ူတို့ပြန်သွားတော့လေကျမစိတ်ထဲတမျိုးကြီးဖြစ်နေပြန်ရောဘလို့ဖြစ်နေမှမသိပါဘူးဒီနေ့လေပြီးတော့ကျမစိတ်ထဲအရင်နှစ်တွေကတည်းကအခုနှစ်ကထိန်ကပေါ်ပြီးပြောစရာကောင်းနေလို့ထင်မိတယ်တော်ရင်ကျွန်တော်လဲကထိန်သွားပြီးတော့ကိုတာတီနဲ့အိမ်မှာအိတ်လိုက်စားလိုက်နဲ့အတော့ပြင်းလာတယ်လေကျွန်တော်ပြင်းတာကိုကိုတာတီကသိတယ်ထင်ရင်ကျွန်တော်ရဲ့ပခုံးကိုပုတ်ပြီးကဲကိုတန်ငါတို့လူပြိုလဲအောင်ကွာဟုတ်မှလည်းလှုပ်ပါကိုတာတီရဲ့ကျွာကာလာသားတွေဝိုင်းရိုက်လို့ကျွန်တော်စင်းုံရောက်နေပါအောင်မေတာတီပါကွာမြိုင်းသားမတာတီပြီးရင်အကုန်ပြီးရင်လူမိုက်တော့မဟုတ်ဘူးနော်ကျွန်တော်လူကိုတာတီရတော့အတော့အားကျိုးမှန်တက်ဖြစ်နေပုံမေအဲ့တော့ကျွန်တော်လဲပြင်းတာနဲ့ဆက်ပြီးမငင်းတော့ပါဘူးကိုတာတီနောက်တောင်လိုက်ခဲ့နေပို့ဗျာကိုတာတီကပစိုးတူတူဝင့်ပြီးအရှိရနဲ့ခြေလမ်းကျဲကြီးတွေနဲ့တွားနေရင်ကျွန်တော်ကတော့နောက်ကပေါ့ကိုတာတီတွားနေတာရွာထိတ်ကိုအဲကျွန်တော်အထင်ကိုတာတီးသွားနေတာရွာဦးဖုံးကြီးကျောင်းကိုပါသူကရှေးကလမ်းလျှောက်ရင်ကျွန်တော်ကိုစကားဆိုသည်ကိုတန့်ရင်မင်းတော့လေငါတို့ရွာကအပြိုရေကိုမြင်ဒီရွာသားဖြစ်ချင်သွားမှာကွာဟောင်းမလှုပ်ပါကိုတာတီးရင်ကျွန်တော်ကိုမြို့မှာမိန်းကလေးတွေဘလောက်သဘောကျတယ်ဆိုတာကိုတာတီးသိရဲ့နော်သိပါတယ်ငါကောင်ရတထေးသားရုပ်ချုံကြိုက်တာပေါ့ကွာဒါပေမဲ့အချင်းစစ်ဟုတ်ချင်မှဟုတ်မှာပါကွာကိုတာတီးကလည်းအလားကြီးပါလားအချစ်စစ်တွေဘာတွေပြောလို့ငါလဲတချိန်ကအမိပေါက်ခဲ့တယ်ကောက်မှာကွာကျွန်တော်နားမလည်ဘူးကိုတာတီဘလို့အမိပေါက်တာလဲမင်းရလဲကွာအယံကောတချို့လူတွေပြောတယ်မဟုတ်လားဒီစားတနာလေးမရှိဘူးလားပြောလိုက်တာ ਨੇ ဒီအရွယ်မှအမိမပေါက်ဘာမြောက်လဲလို့ဆိုတယ်လေမဟုတ်လားဟုတ်တယ်ဟုတ်တယ်အဲ့လိုပြောတာကျွန်တော်ကြားဘူးနေအေးပေါ့ငါလဲတချိန်ကငါရဲ့အချစ်ကလေးရှိတာပေါ့ကွာသူကအခုဘယ်ရောက်သွားလို့လဲမိမတွေကလူကောင်းတွေကိုမရွေးတက်ဖို့ထိနေကြ။အစမ်းပါလားကိုတာတီရဲ့။ငါရဲ့အချစ်ကလေးကငါ့ကိုမရွေးဘဲထဲရီတမသိမ့်မြင့်ကိုရွေးသွားတယ်လေ။ဖြေးရလေဗျကိုတာတီဟာဖြေးလိုက်ရင်ဖြင့်အစမ်းတွေကြီးပါလား။ကျွန်တော်နဲ့ကိုတာတီစကားပြောရင်ရွာဦးချောင်းဝန်းထဲမှာရေရွေးစီကိုပင်ရောက်လာခဲ့တယ်။ကျွန်တော်တို့နှစ်ယောက်ရေရွေးအနားကိုရောက်တဲ့အခါမိစုံပါတဲ့မိမက်ပြိုလေးများအဖွဲ့ကတောင်းရီအိုးကိုစီနဲ့ရေခန့်ဆင်းလာကြတယ်။အဲဒီမိမက်ပြိုလေးများအဖွဲ့ကကျွန်တော်နဲ့ကိုတာတီးကိုမြင်တဲ့အခါကိုကြီးတာတီးဘာလာလောက်တာလဲတော့ပြင်းလို့ဟိုသွားတီးသွားပေါ့ဟာဟုတ်လားကိုကြီးတာတီးကမြို့မှာအနေကြပြီဆိုတော့ကျုပ်တို့တော့မှပြင်းနေပြီပေါ့အဲ့လိုလည်းမဟုတ်ပါဘူးဟာသိပါတယ်တော့ကိုကြီးတာတီးဝင်မခံလဲကျုပ်တို့ကတီးပြီးသားအဲ့ဒီနောက်ကိုတာတီးကကျွန်တော်ကိုခေါ်ပြီးမိမက်ပြိုလေးများအနားကိုသွားလိုက်ပြီးကျွန်တော်ကိုရေငင်ခိုင်းနေလေပြီးရင်ဘုဆုံမအိုကြီးကကျွန်တော်နဲ့မိတ်ဆက်ပေးလာတယ်။ဟဲ့မိဆုံမှတ်ထားအောင်ဒီကောင်ကငါအလုံးလုံးတဲ့လုပ်ငန်းကတထည့်ရဲ့သားတန့်စင်နဲ့ဟေးအောင်ကိုတန့်မှတ်ထားအောင်ဒါဒိုးရွာသူမိဆုံနဲ့ငါတို့ကသာမိဆုံလို့ခေါ်တာနာမည်အရင်းရဘုဆုံမရဲကွ။ကဲမေးဘုဆုံမအောင်ရေငေကူလိုက်အောင်ဘုဆုံမကကျွန်တော်ကိုမခိုးတရိုးကြည့်ပြီးပြုံးပြပါတယ်။ကျွန်တော်လေးဘုဆုံမကိုပြန်ပြုံးပြလိုက်ပြီးတော့ရေငင်ပုံးယူပြီးကျွန်တော်ရေငင်လိုက်တယ်ရေရင်းကြီးကအနေကြီးလေတခါမှရေငင်ပြီးမတုံးဘူးလေကျွန်တော်ပထမဆုံးရေငင်ရတော့အတော့ဒုက္ခများတာပေါ့ဗျာကျွန်တော်ပထမဆုံးငင်တဲ့ရေတွေကိုဘုဆုံမရဲ့အိုးထဲကိုထည့်ပေးလိုက်တော့တခြားမိမက်ပြိုလေးတွေကကျွန်တော်ကိုကြည့်ပြီးအပြစ်ပြောတယ်မြို့သားကမျက်နှာလိုက်တယ်သူ့ဘေးမှာကျောင်းရေအိုးချထားတာကိုမိဆုံရေအိုးထဲအရင်ထည့်တယ်ကျွန်တော်ကဘယ်လိုပြန်ပြောရမလဲစဉ်းစားမရအောင်လေကျွန်တော်ဖြစ်နေတာကိုတာတီးရသိတယ်ထင်ရင်ကောင်မလေးတွေကိုသေချာကြည့်ပြီးပြောတယ်သူပြောမှကျွန်တော်တော့မျက်နှာအတော်ပူသွားတယ်ဘုဆုံမဆိုရင်သူ့ရဲ့ရေအိုးကိုကျွန်တော်တော့မပင်ပေးလိုက်ရဘူးရှက်ရှက်နဲ့ရေအိုးကြီးကိုကောက်ရွက်သွားတာလေအတော်ဆိုးတဲ့ကိုတာတီးပြသူပြောတာလဲကြည့်အောင်နေနှုံးကလည်းမိန်းကလေးဖြစ်ပြီးဘာမှနားမလည်ဘူးကိုတန်ကနေနှုံးကိုရေငင်မပေးတာနေနှုံးကိုမကြိုက်လို့ပေါ့သူကြိုက်တဲ့မိဆုံကိုသူရေငင်ပေးတာနေတော့မနာလို့ဖြစ်မနေစမ်းပါနဲ့ဟာကိုတာတီးအဲ့ဒီလိုပြောလိုက်တာလဲကောင်းသားလို့ကျွန်တော်ထင်မိရင်ကျွန်တော်ဟာမြို့မှာဘလောက်ပဲမိန်းကလေးချွန်းချွန်းလှလှလေးတွေပေါ်ပေါ်တယောက်ကိုမှရည်စားစကားမပြောဘူးတော့ကိုတာတီးပြောသလိုအမိမပေါက်သေးဘူးပေါ့လေအဲ့ဒါကြောင့်မိစုံကိုချစ်စကားဆိုရင်ကျွန်တော်မပြောရဲတော့ဘူးအဲ့ဒါကြောင့်မို့လို့မိစုံတီးသွားတာကောင်းတယ်လို့ပြောတာပေါ့ဘာပဲဖြစ်ဖြစ်နောက်နေ့တွေကျရင်ကျွန်တော်မိစုံကိုတကယ်တီတီတန့်တန့်ချင်းရေးဆိုမယ်လို့တွင်ရင်ရေငေဘုံကို
ကိုတာတီးထံပေးလိုက်ပါတော့တယ်ဒီညနေကျမရေခန့်နေတဲ့အနာကိုကိုကြီးတာတီးနဲ့ဟိုမျိုးသားရောက်လာတာတော့ရေကိုကြီးတာတီးရလဲရောက်လာကြရဗဇက်ကအငိတ်မနေဘူးဇကားကိုတွတ်တွတ်ပြောချက်တော့မျိုးသားကိုကျမနဲ့မိတ်ဆက်ပေးသေးတယ်ပြီးတော့ကျမအတွက်ရေတောင်မှငင်းခန်းလိုက်သေးတယ်ဟဲ့မိစုံမှတ်ထားအောင်ဒီကောင်ကငါအလုံးလုံးတဲ့လုပ်ငန်းကတတိယသားတန့်စင်နဲ့ဖေးအောင်ကိုတန့်မှတ်ထားအောင်ဒါတုံးရသူမိစုံနဲ့ငါတို့ကသာမိစုံလို့ခေါ်တာနာမည်အရင်းကဘုတ်ဆောင်ပါတယ်ကွာကဲမင်းဘုတ်ဆောင်မအောင်ရေငင်ကူလိုက်အောင်မြို့သားကိုခိုးခိုးကြည့်ပြီးငြိမ်နေရတာကိုကြီးတာတရတော်အာမနာရှာမကျုံသူ့အိမ်လာတဲ့ဧည့်သည်ကိုရေငင်ခိုင်းတာကျမတော်သူ့ကိုအာနာသွားတယ်ဟိုမျိုးသားအဖြစ်ရေငင်ဘူးတဲ့ပုံတော့မပေါ်ပါဘူးဒါပေမဲ့ရေတော့ငင်းပေးတယ်ရှင်ရေတပုံးငင်တာလည်းမတက်တာပါဘူးတော့သူ့အတွက်အတော့ကိုပိတ်မှန်းနေတယ်လို့ပဲရေလဲအပေါ်ကိုရောက်ရောကျမရေအိုးထဲကိုရေအရင်ဖြည့်တာတော့သိတဲ့အတိုင်းပဲကိုအီးတီမာတို့အဖွဲ့ရဲ့ဗယံပရာစကားတွေကထွက်လာတာပေါ့မြို့သားကမျက်နှာလိုက်တယ်သူ့ဘေးမှာကျုံရဲ့ရေအိုးချထားတာကိုမိစုံရေအိုးထဲအရင်ထည့်တယ်အကောင်မတွေအဲ့လိုပြောတော့ကိုမြို့သားကရှက်နေတယ်ထင်တယ်အဲ့ဒီအချိန်ဟိုကိုကြီးတာတီးကဘာမှမသိဘူးစကားကိုဘလို့ရီပြောလိုက်မှလည်းမသိပါဘူးနေနှိုးကလည်းမိန်းကလေးဖြစ်ပြီးဘာမှနားမလဲဘူးကိုတန့်နေနှိုးကိုရေမငင်ပေးတာနေနှိုးကိုမကြိုက်လို့ပေါ့သူကြိုက်တဲ့မိစုံကိုသူရေငင်ပေးတာနေနှိုးမနာလို့ဖြစ်မနေစမ်းပါနဲ့ဟာကိုကြီးတာတီးအဲ့ဒီလိုပြောတော့ကျမဖြင့်ရှက်လိုက်တာတော့ရေအိုးကိုမှပြီးဟိုဟာမတွေကိုတော့မဆောက်နိုင်ဘူးပြေးတာပေါ့တော့ပြီးတော့ကျမရင်နဲ့တဒိန်ဒိန်နဲ့တော့ကျမလည်းပြေးတာနောက်ကိုပြတ်မကြည့်ရတော့ပါဘူးကျွန်တော်လေကိုတာတီးရဲ့ကောင်းမှုကြောင့်ဘုဆုံမကိုဖွင့်မပြောရပဲကျွန်တော်ကြိုက်နေတယ်ဆိုတာသူမသိသွားတယ်လေဒါပေမဲ့ကျွန်တော်ကိုတာတီးကအိမ်ပြန်ရောက်တော့စူငေါက်နေတယ်ဖေးရောင်ငါအာကောင်းမလေးရောက်ရှက်ပြီးတယောက်ထဲပြေးသွားတာမင်းရုံးရှင်ဇက်ကားတွေထဲရလို့ပြေးလိုက်ခြင်းစိမ်မပေါဘူးလားပေါတော့ပေါတာပေါ့ကိုတာတီးရဲ့သူရွက်ထားတာကြီးကအိုးကြီးလေကျွန်တော်လိုက်သွားရင်ရှက်ပြီးအိုးကွဲသွားရင်မကောင်းဘူးလေအေးဟုတ်တာဘုဆုံမအိုးကွဲရင်ဘယ်ကောင်းမလဲကျွန်တော်ပြောတာရေအိုးနော်ငါလဲရေအိုးကိုပြောတာပါကွာကျွန်တော်မြိုင်းသားရွာကိုရောက်တာအပျော်ဆုံးနေ့ကိုပြောပါဆိုရင်မိစုံကိုရေငင်ပေးရတဲ့နေ့လေးရအပျော်ဆုံးဖြစ်မယ်ထင်တယ်အဲ့ဒီနောက်ကျွန်တော်ရဲ့စိတ်ထဲမှာဘုဆုံမခေါ်မိစုံနဲ့နီးစပ်တော့မယ်လို့ယုံကြည်နေမိပါတော့တယ်မြိုင်းသားကကိုတာတီးရကျွန်တော်တို့ရဲ့မြားနဲ့မောင်ဖြစ်လာတယ်မြားနဲ့မောင်ကိုပန်ပိုးတဲ့သူတွေကကျွန်တော်ချစ်တဲ့မိစုံရဲ့တငယ်ချင်းမတွေပဲ။ဝတာတီးပြောပုံအရာကျွန်တော်ချစ်တဲ့မိစုံရဲ့တငယ်ချင်းတွေကဖိတ်ခြင်းပဲကိုအိတ်ထဲဖိင်းလို့ဆိုပြီးကူညီမယ်လို့ပြောလာခြင်းပထမဆုံးကျွန်တော်ရဲ့ကြီးကောင်းတဲ့ဖះပေးတဲ့ရုပ်သွင်ကိုကျေးဇူးတင်မိရဲ့အယံမြင့်မြင့်အသားလက်လက်တောင့်တင်းနဲ့ကိုကာရနဲ့ယောက်ျားပီတာတဲ့မျက်နှာအနေထားရှိတာကိုဝမ်းသာရတဲ့အချိန်ကအခုအချိန်သာဖြစ်မယ်ထင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်နှလုံးသားရဲ့ခိုင်းစရာပြက်တဲ့မိစုံခုံဘုဆုံမပြန်ချစ်တာကြောင့်ဖြစ်ပါတယ်ကျွန်တော်ဒီနေ့မိစုံနဲ့ချင်းဆူထားတာရွာအပြင်ကလက်ပံပင်ကြီးအောင်မှာအဲ့လိုချင်းဆူနိုင်အောင်အဓိကပံမိုးသူကကိုတာတီးပဲဖြစ်ပါတယ်ကျွန်တော်နဲ့ကိုတာတီးချေလျှောက်နေတာကိုသိတဲ့အကြီးလာမြန်ကထမင်းစားဖို့ခူးခန့်ပေးနေရင်ကကျွန်တော်တို့ကိုငယ်ဆောင်ကြည့်ပြီးတော့ပြောလာတယ်တာတီးနေမြောက်ပေးမနေနဲ့အောင်နော်တော်ကြာမြိုင်းသားအပြန်မိမပါပါလာလို့နေအပြစ်ဖြစ်နေုံမေအာကျုပ်ကမြောင်မပေးရပါဘူးအမေရကိုတာတီးရဲ့စကားကိုကြတော့အကြီးလာမြန်ကကျွန်တော်ကိုကြည့်ပြီးတတိပေးစကားဆိုတယ်ကောင်းလေးဘုဆုံမလေးကရိုးရှာပါတယ်ဒါပေမဲ့သူ့အမေကမိမလဲတိန်ကျွဲဟဲ့သူ့နာမည်ကတိန်ကျွဲလားအကြီးဟဲဘဲရလားသူ့နာမည်ကငွေလှိုင်းနဲ့တကယ်ဆိုရင်လေလိုင်းလို့ခေါ်ရမှာဘာလို့လဲအကြီးရဲ့ငွေရတော့မပေါ်ဘူးဟေလေငါတော့ပေါ်တယ်ဘုဆုံမအဖေတူးမလို့တော်သေးရဲ့သူ့အမေသာတူရင်ဒီအရွယ်နဲ့လေနှစ်ယောက်လောက်ရနေပြီကျွန်တော်အကြီးပြောတာတေးချနားမလဲဘူးအဲ့ဒါကြောင့်ကျွန်တော်လိမ့်ပတ်လေအောင်ထပ်ပြီးတော့မေးမိရဲ့သူပြောတာကြတော့ကျွန်တော်ဘုဆုံမကိုပိုတနာပြီးတော့ပိုချစ်မိရဲ့ကျွန်တော်စိတ်ပိုင်းဖြတ်လိုက်တယ်ကျွန်တော်တင်တဲ့အထိမိစုံတယောက်တည်းပဲချစ်တော်ရမယ်လို့ပေါ့အကြီးရတော့ကျွန်တော်အတွက်ကိုစိုးရင်လို့တတိပေးနေတာပေါ့ဒါကိုလေကျွန်တော်နားလေပါတယ်ကောင်းလေငွေလိုက်အခုယူထားတဲ့ယောက်ျားကကစောသမားဟဲ့ပ
ီတော့ဖဲရကြက်တိုင်အကောင်လို့တယ်ဒင်းကမိစုံကိုရီတီတီလှုပ်ချင်နေတာသူ့ညီကိုကြောက်လို့သာဘာမှမလုပ်ရဲတာအကြီးထက်ပြောတဲ့စကားတွေကိုကျွန်တော်သေးချနားလည်မစွမ်းပါကျွန်တော်သိတာကတော့ကျွန်တော်ချစ်တဲ့ဘုန်းဆောင်မမအမေရှိရင်မကောင်းတဲ့ပထွေးရှိရင်ပြီးတော့ပထွေးရဲ့ညီရှိရင်နက်နက်နဲနဲတွဲကြည့်တော့ရေလေးစရာကြီးပါပဲဒါပေမဲ့ဒီအကြောင်းအရာလေးတွေလောက်နဲ့ကျွန်တော်ချစ်တဲ့ဘုန်းဆောင်မကိုဖျက်ရလောက်တဲ့အခြေအနေမဟုတ်ဘူးလေအကြီးကတော့ကျွန်တော်ကိုစိုးရိမ်လို့စကားတွေဖောင်းဖွဲ့ပြီးပြောပြဆုံးမနေလေဒီနေ့ပဲနှုတ်လိုက်တာအတော့ကိုပင်ပန်းခဲ့ရင်အကွဲပိုင်ရှင်ဦးကြီးကသဘောကောင်းသလောက်ဦးကြီးရဲ့မိမအကြီးကတော့ကျမတို့ပဲနှုတ်တဲ့သူတွေကိုခားလိုက်တာများရှင်ကြောဆန့်ချင်းကိုမရဘူးဘာပဲဖြစ်ဖြစ်လေသူတို့လိုလေရှင်ရာရှင်တွေအလုတ်ပြီးမှကျမတို့တွေအလုတ်ရငွေရတာလေမချစ်တော့လေအောက်ငါနန်းစိုးသလိုပေါ့ရွာမှာဒီအလုတ်ပဲရှိတော့လေမလုတ်မရလို့လုံးနေရတာပေါ့အခုအိမ်ပြန်ရောက်တော့လေအမေကတုံးရီသွားပြီးတော့ခက်ခိုင်းမြန်ရောကျမလေစကားမများချင်တာနဲ့ပင်မန်းပင်မဲတွားခတ်လိုက်ပါတယ်မခန့်ရင်လေကျမကိုအပြည့်စုံလို့ပြီးမှမဟုတ်တော့တခါတခါကျမတွေးမိရင်အဖေသာရှိနေရင်သိကောင်းမေလို့ပေါ့သူများမိခင်တွေများပက်ထရီနဲ့ကိုသားသမီးတွေကိုစိတ်မချဘူးတဲ့ကျမအမေကတော့ဝေးပါရှင်ပက်ထရီရဲ့ညီနဲ့အတင်းပေးစားနေတာတော်ပါသေးတယ်ပက်ထရီကကျမရဲ့လွတ်လပ်ခွင့်တွေကိုကာကွယ်ပေးထားလို့အများအမြင်မှာတော့ကျမပက်ထရီကအရက်သမားဖဲသမားကြက်သမားလူဆိုးကြီးပါဒါပေမဲ့ကျမဘဝကိုထိုက်တဲ့တလောက်ကာကွယ်ပေးနေတဲ့လူကြီးဆိုတာဘသူမှသိမှာမဟုတ်ဘူးအခုလဲကြည့်လေကျမအမေရေခတ်ခိုင်းနေဆိုတာမင်းသားကောင်းဆောင်ထားတဲ့ဘလူးကြီးရေချိုးဖို့တဲ့အဲ့ဒါသိတော့ပထွေးကကျမအမေကိုပြောတာပေါ့ငွေလိုက်နေရမလို့မူလားမိဆောင်ကအခုမှပဲနှုတ်ကပြန်လာတာလေလုံအားခါကြတော့လေသူတော့မကန်ရအောင်နေမဲယူတာပင်မဲနေတဲ့အချိန်လေးတော့မခိုင်းပါနဲ့လားဟဲ့အကောင်သူတော်ကောင်းရောင်ဆောင်မနေနဲ့အဲ့ဒါနေသမီးမို့လားသူလင်းတော်ရမဲ့သူချိုးဖို့ကတော့သူပဲခတ်ပေးရမှာပဲတော်စားနေတော်တော်လုံးနေပြီနော်ခေါကောင်သိန်းဆောင်သူ့အိမ်သူနေလို့ရတာပဲတော်စားငမူးကောင်နေရနင်းညီကိုတော့အပြစ်မြင်နေရလားနင်းညီပေးစာကန်းစာနဲ့ပဲနေတောင်စားနေတာမဟုတ်လားငါကမကောင်းမှုဟုတ်တယ်ဒါပေမဲ့ငါဆိုတဲ့ကောင်ကဘယ်တော့မှမယုံပါဘူးစောင်းအောင်တော့မရှိတဲ့အလုပ်တွေလုပ်မနေနဲ့မိစုံကနှစ်သမီးအရင်ကြောင်တောင်နဲ့ကျမလေသူတို့စကားများနေတာစက်ပြီးနားမထောင်တော့ဘူးပထွေးအပြောဆိုးတယ်ဆိုတာစိုးအောင်လုပ်နေတဲ့သူရှိလို့ဆိုးတာအမေကလည်းကျမအတော့ကိုအံ့ဩမိတယ်လူတယောက်ကဗီဇဆိုတာဖျောက်ဖို့ခက်တယ်လို့သူများတွေကျမကိုပြောတော့ကကျမအမေကိုပြောလို့နားခဲ့ဘူးတယ်လူကြီးတွေကပြောသေးတယ်နေရနေအဖေနဲ့တူတာတဲ့အခုနောက်ပိုင်းအဲ့ဒီလိုအပြောခံရတာကိုကျမသဘောကျတယ်ကျမအမေရဲ့ဗီဇဆိုကျမအမွေးမဆက်ခံရတာကိုစိတ်ပြီးဝမ်းသာနေတာရုတ်တရက်ကျမတွေးမိတာတခုရှိရင်ကိုမျိုးသားသာကျမရဲ့အခြေအနေကိုသိရင်သူစိတ်ကုန်သွားမှလားဆိုပြီးတော့ပေါ့ကျွန်တော်နဲ့ကိုတာတီမျိုးကိုပြန်ရတော့မယ့်အချိန်ရောက်လာတယ်ကိုတာတီကဘာမှမဖြစ်ပေမဲ့ကျွန်တော်ကတော့မျိုးကိုမပြန်ချင်သေးဘူးဒါပေမဲ့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိသေးတယ်ဆိုတော့ပြန်ရတော့မှာပေါ့ကျွန်တော်မပြန်ခင်မိစုံကိုတွေးချင်တဲ့အကြောင်းကိုတာတီကိုပြောလိုက်တယ်ကိုတာတီကျွန်တော်မိစုံကိုတွေ့ကျင်နေငါတို့ကမနဲ့အစောပြန်မှာဆိုတော့အခုတွေ့မှာအဆင်ပြေမှာကွာအဖေကလည်းရုတ်တရက်ကြီးလာခိုင်းရတယ်လို့ဗျာဆရာကြီးကိုလည်းအပြည့်စုံလို့မရဘူးကွာမင်းနဲ့ငါနဲ့ဒီဟိုရောက်တာဘလောက်ကြာပြီလဲမင်းရတာတဆုံနဲ့ဆုံနေလို့မကြသေးဘူးထင်နေတာဟုတ်ပါရဲ့ကိုတာတီပြောမှကျွန်တော်လည်းသတိထားမိရဲ့ကျွန်တော်တို့ဒီဟွာကိုရောက်တာအတော်ကြာပြီပဲမနဲ့ပြန်ပြန်ရတော့မေးဆိုတော့ဒီနေ့တော့ကျွန်တော်ချစ်သူမိစုံနဲ့တွေ့မှဖြစ်မယ်လို့စိတ်ဆုံးဖြတ်လိုက်တယ်။အဲဒါကြောင့်ကိုတာတီကိုအခုညီတောင်းရတော့တာပေါ့။ကိုတာတီကျွန်တော်တို့မိစုံတို့အိမ်သွားရအောင်။အိမ်တော့သွားလို့မဖြစ်ဘူးကွာ။အခုချိန်ဆိုရင်မိစုံတို့ပဲနှုတ်နေလောက်တယ်။အဲ့ဒီကိုပဲလိုက်သွားကြမလား။ကိုတာတီသဘောပဲလေ။ကျွန်တော်တို့နှစ်ယောက်အိမ်အပြင်ကိုထွက်တာမြင်တော့အကြီးကလှမ်းအော်ပြောတယ်။ကောင်းလေးတွေနေဘူးတယ်။ဝက်ဖက်အုပ်ထုပ်စောင်းသွားကြ။ဟုတ်ကဲ့အမေ။ဟုတ်ကဲ့အကြီး။ကျွန်တော်နဲ့ကိုတာတီလေးဝက်ဖက်အုပ်ထုပ်လေးတွေစောင်းပြီးတော့အိမ်ဝိုင်းပြင်မဲ့ထွက်သွားတော့အကြီးကကျွန်တော်တို့ကိုကြည့်ပြီးတပြင်းချနေခဲ့တာပေါ့ကျွန်တော်နဲ့ကိုတာတီရွာအရှိတ်ဘက်ခန့်လန့်လန့်လက်ကွဲတွေစီကိုလမ်းလျှောက်နေတယ်မြေပဲနှုတ်နေတဲ့သူတွေထဲကကျွန်တော်တို့ကိုတီးတဲ့လူတွေကလှမ်းပြီးနှုတ်ဆက်ကြတယ်မြို့သားနဲ့ကိုတာတီ
Bele, Miso no, no need it, a keo, toamalo mahonabia. Me di, don't need things out. Eva, go dadia, Sarababia, Jodoye, Miso Liguro, the wabani, Jadaro, Matosinino. Jodariga, Mienagada, Pion Piomi, Pioni Bimi, the Roye Mienwonga, Geno Chiare, Miso Nigo, Sebu Nibo Mebia, the Rogo, Geno Apisolo, Mijauli, De Yarini. Tay tay tauke de durebe, say boo shamabo. Genole lenshaunara, nea to do bure. Nyao me tishie, le quatema, geno chitu boso mani, do ye abounding repay no niao. Canan langani, geno triari, nebu be pemelo, nina ga trili rego, laga winne, canato be, baby and no nilie. Duma genogo, mamie de uli, genoaro, dumago mingrega, genema de gamagamu. ချင်းနိုင်ချက်ချင်းမျိုးကိုခေါ်သွားပြီလက်ထန်းလိုက်ခြင်းနဲ့ခဏကြတော့ကျွန်တော်ချစ်သူရဲ့ဘေးကကောင်းမလေးကကျွန်တော်ကိုမြင်ပြီကျွန်တော်ရဲ့ချစ်သူလေးကိုလက်ကျုပ်ပြီးလက်ညှိုးလှမ်းထိုးပြတယ်သူကျွန်တော်ကိုမြင်တော့ချွေးထွက်နေတယ်မျက်နှာလေးနဲ့ပြုံးပြလာတယ်ပြီးတော့ညောင်းမင်းအရေးအောင်မှထိုင်နေတယ်အတော့ကြည့်ပြီးနှုတ်မဆက်ရဲဘူးကျွန်တော်ထင်ပါတယ်အဲ့ဒါသူတို့အလို့ရှင်မင်းနေမှာ
bi, jeno ro no se de bia. Mio da, la la, nebo ji gwe, mi be sa om la, a ji te be la me. Sa ti, ta di o lo la yo bo. A ji, jo do da te da, mi be sa jena ma ho pu, a ji, mi so ne kana sa ga pio jena. Oh, da mia, hey, mi so ye, di o lao, e de la ni de, mi be a ken ban shin a ji ga, mi so ngu ko be de. A kuro mi ba chana rao. Jeno Jesu Dene Mibiano. Oh, Lurega, Durota, Tare Duregoma, a queen ye pitin jarabala, lo dreamie. Miso Naro, Jeno Roshi and Yame Shiago, Lana Nidie, Jama Dini, a bausure a giro ye pekema, Beno Niali, Niali, Bulai da Piom Nibane, Dilo Tiny Niluli, a loga mapiabao, Bekin Banshe a giga, Jamaro Nenia, Lutiri Piopiabule, So Maji do Oza Tata. So name lave. Dila nebu ni nao. Nyao ben jema. Kana na javao lo tacoma bio. She salo she tao yenao. Nyao me a jegani. Chao da han han lo ni a. A do so warily. Jamali. Beo be a yon sabi no ni roma. Bega a delia. Jamago le jovi. Lenyo to biari. Ama. Oma. Ama lu gomio dani. Go yu dadio. A deli jamao. Sani debe tena. A metame. ตู่เลญญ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 
ော့စိုးရိမ်မိရဲ့ရုတ်တရက်ဆိုတော့ပဲနှုတ်နေတာကိုမေ့သွားပြီးသူ့ကိုပြုံးပြီးနှုတ်ဆက်မလို့လို့တာညောင်မေအောက်ကနေအတန်ချက်ဆက်နဲ့အရင်ရဲ့အော်ဟစ်စူငေါတန်ကြီးထွက်လာမှဆိုလို့ကျိမ့်မိပြီးနေနေရတယ်တော့အရင်ကရတာမဟုတ်ဘူးလင်းငတ်နေတာလားလို့လင်းတယူတော့တခြားမကြောင်းဝမနာတာတွေပြောမှမြင်ရောက်မိတယ်ကျမလည်းသူ့ကိုနှုတ်မဆက်တော့ကိုတာတီးနဲ့အတူညောင်မေကြီးအောက်ကိုသွားပြီးအရင်နဲ့စကားပြောနေတယ်ထင်ပါရဲ့ခဏနေတော့အရင်ရဲ့အော်တန်ကြီးကြလို့လန့်သွားပြီးမှကျမကိုခေါ်နေတာဆိုတော့ကျမလည်းအားရဝမ်းသာနဲ့ညောင်မင်းအောက်ကိုတွားလိုက်ရတာပေါ့ရှင်ကျွန်တော်နဲ့ပုံစံညောင်မင်းကြီးရဲ့အရေးအောက်မှာတွေ့ကြတယ်မောင်းမပါတယ်ဆိုတဲ့ပဲခင်းပိုင်ရှင်အရေးကကျွန်တော်ရဲ့အရှင်အဝါကြောင့်နေပူရဲသွားပြီးပဲနှုတ်နေတယ်ကျွန်တော်ရဲ့ချစ်သူပုံစံမကညောင်မင်းအရေးရောက်တော့သူ့ဆောင်းထားတဲ့ဝက်ဖက်အုပ်ထုပ်အဝိုင်းကြီးကိုချွတ်လိုက်ပြီးကျွန်တော်ပူမှဆိုလို့ရက်ခတ်ပေးနေတယ်အမှန်ဆိုရင်သူ့ရဲ့မျက်နှာကချွေးတွေစို့နေရလေကျွန်တော်ကသူ့ရဲ့လက်ကလေးကိုကိုင်မဲပြင်လိုက်တော့မျက်လုံးပြူးမျက်စံပြူးနေကြတယ်ကျွန်တော်လည်းနည်းနည်းတော့လန့်သွားတာပေါ့ပြီးတော့မှသူ့မကပြောလာတယ်အကိုကျမလက်ကပဲတွေနှုတ်ထားတာမြေကြီးတွေနဲ့ဩမိစုံရဲ့ဘာမှမဖြစ်ပါဘူးကွာကျွန်တော်ကသူ့ရဲ့လက်လေးကိုကိုင်လိုက်တော့သူ့မရှက်နေရလေကျွန်တော်သူ့ကိုမပြောချင်စုံစကားကိုပြောလိုက်တယ်မိစုံ
Aku biar ramai. Macam apa yang biar nak kemeno? Lu jauh sih. Aku sayi me. Biar no mana. Misau jauh ramai tiaw no. Cece apa ya lu jauh ne korah. Mana biar sih. Aku ne kau jadi biar ma. Ema. Aku awa mau yau tuai. Biar ne ye biar ne ma bo. Misau ngaro ma biar ne bo. Ma hoda. Aku biar ramah ma biar ne. Jono aga tega. Jono ye jepong liu tau lagi. Adi bongli ha. Jono jaga demi ha jepong liu tema. Jono amian nusong bongli. Jono tuo bela jo. Tuo jo wan ta tuai. Cece mau be. Tuo ye ini li ne. Lagu teja tau lagi. Bima bongo jule. Jono mialong piu tuai yare. Ngah abo di lau tau. Ali tara babi la lu cuy mi biro. Jino mi biro. Adi lu ne. Jono ru sekarui amian jin piu piu je. Akan panjen ini ka. Jono ye miena jau. Tak cah tu lego. Yang mesti dalam macam ni, awak sih yang bermasa pada sore, sejuk mawen awak, jangan terdorong tengah hari. Acheh aja, jangan rosak juga biar biar. Kau dah dia kopi biarlah kiri. Yang mesti ama, jangan masih yo. Jaga mesti ye le misalnya, jangan kau naukan di sini. Tu nado biasa lupa, bagai nego biasa ni le. Di ni sore, kau muda muda biasa lah, tolong lau sih ya bo. Alau dua malu lah. Lujau mesti lula mati bau. Salit zaman jauh deh. Jema apa kali? Mau tak aku hisa jauhara? Ajo aku luaya tasih. Betul mian jema aku. Saja lapai melebo. Jema abang deh nuyale kau siapa re? Kau jadi engu tabi. Seni nani ya? Kau jadi ya ame. Aji kasui. Tu ya tahu. Jailu lari rau tenjen teni ma. Jema ajo bau sone lanshau niro. Kau itu jadi lo aisy pia aisyau. Aji ya cuma orang korai, misau mahal lah, lau, hau ke aji? Cuma orang korai, awal ni wenda lai je, aisyah jangan ya mah tanya lo, aji ya awal ni wemi, awal itu long suai lah, biro cuma si mah tanya, awal itu coba biro sekar suai le, misau, ni kang ah lu jauh lo beli lai dah, luar ang ah, ni awal mahu aje mahu suran le, di mah beli tak ke lah, cuma aji yo, bahaya biar ya mah mesti ya, wenda ni mera bo. Jema bapa biar ma biar naik mengenai ni lah, aji ya saji ni le, biro biar si si ni sekarang terbiar lah le. Miso, ni ya kengau na be, miao ta, miao ma acuari boyan ni, ni yo ma mi jang si ni ya, ni no jubi tuan, takar eh miao gu tan lai tuan, ni miao ni asin bi ma ma hopu, hau de aji, jema le, aji lu be jui tar le, aji lu be lu ya ma be, jema aji ni sekarang jang jang biar bi. Gomiota, jema cedu bela air lego jubiro, air biar la lai je, air yaudo, air kan le je wemi, air teh ya biar si lego cuci lai je. Besali, la lai jasi, atali ya le nunya ni abe, asili ya le la ni o. Jema jesu ya jene mi le, biro, sali tu sali badi le, sali o cobi pergi lai jo. Aku ye bosom mali, tari belu biar ya me suram mati ro, aku tiada. Misalnya, ajaran luar negeri surau be, alat jebi, mian tahu cecen lameno, di dekat laraga, mengelar ubi seyamelo, aku kaji be de, tajat de. Sao papiyo, cuma lantuan, mengelar ubi surau, tu cuma aku, lajau me sura, tapi biola cenelo cuma jualai de, tu be de besarleu, siangun cepai bi cinyu nelo, cuma ame xiao lare, xiao xiao cie, cuma aku jebi zaka sura, misal. Nila jaya bale, bama mahu bau, bisa ba? Nee bayang wene weda le, alau alau dari jauh biar weda rala. Mahu bau amia, cuma lesang yara ba? Juara ma dari jini yare, nene muda, jini le surah hula. Amia dero jini lo, cuma biar ma pibe, dia dah nyinyi lagi, cuma bama biar ma biar lo, tua sejuk dune, sebiar biar lare. Nego muda, jekai jume teni rala. Jauh ya yang jangan apa ni ma, ame, elu ram biar bani, ni ya badi lu le, ngah jauh jauh yang subu le tu ba, pekang pe aja, betul wa pasu orang ngah kongti le, ni tengsau ni be jauh ya me, pe cem pe, kau ite be pe ya ma bo, ame, jemau elu le ram biar ni elu biar tar le, jemau jadi tu jadi me, jauh jadi tu jauh me, jemau liu me kaisa ma, ame bah ma wen pasu ame lu, hekau ma, ngah ni ame he. Ame soro bapie le, ame ya ame lo ni le, jemao ame syajui ni ya lo la. Aku ma alau le nenek lo bi, sauji sauje biom ni ne kama, ne alau melau kaya,
ไปดูชาจุยอภัยเลรินชาเรนเนี่ยเป็นสิริโอไปดูพยองเพียร์จานเลยจะมาวันว่าอย่างนี้จุยจานเลยกองตัวเรือเปล่าล่ะนี่จะจอดเจนีบ้าล่ะจะมาเนี่ยเอ็มสก้าจีเจมยาโรราเบ่เข้าใจเลยเอ็มสุเรนแม่จะกู้เวชีเลยอภัยเตวิลุนนั่นล่าเราไม่เปียดเดียวแต่มีชีนีเราเราหนาวเลยสุเรนเอเลเน่กวีวีอคูเลชีอยากจะมาไปช่วยเนี่ยสุเรนอภัยท้าเคเร เลรินชาเรียนเนี่ยเรามาหอบอเมซุยจะมาตุ้มยาเอาดาวไล่ลูกเสียไม่รู้จะมาอเมซุเรอตีเลยจะคุณเนี่ยบ้ามาไม่พอเขียวอะคุจะมาเย่เอเชียบ้าเวียสอบไปจ้ารอจะมาเลยเล็ดเต็มแค่ไหนมูไปช่วยเย่ยีเน่เอเจมเป็นซานีรอจะมาก้ามเอาเอเชียเทม่าเอจีลูเน่จะมาอเมเนอตั้มเอาเนียอะคุเอลูเน่จะมาเอาเป็นซาเมซุรอจะมาอเมียอเมลูรามาขอบอทายเอลาเราไม่ตีบ้าอูจะมาโร ไอ้ที่หนูอ้อจีให้เจเน่สกามยานี่รองไปช่วยยาวหน่อยเฮ้ยเวลาเนี่ยหนูบ้าพี่เนี่ยเลยอ้อจีให้เจเน่บ้าพี่ยามาเลยที่กังมาบอกอาจารย์เลยส่งหน้าบีสุรานี่ไปคงจะอยากเชื่อเนี่ยบีบ้าไปรู้พี่จ้าเลยนี่เนี่ยตัวอยู่ใครหนาวที่กังมากระกันเลยเชื่อจุ้ยเนี่ยเลยเวลาเย่ตัวเล่ช่วยยาวเนี่ยบีเบ้ตัวใจเด็ดตัวชูมาบอกอาจารย์เป็นสาวหล่อไม่ใช่หูเลยเฮ้ยก้าวเนี่ยเนี่ยไม่ยามูไล่พี่เนี่ยละ อเมย์สกังก์สีบังจอดอบีจะมาดีมาสั่นเองแล้วเธอพิจารณาเรื่องไหนนามูจวารีอุตวาเลยเจ้ปัทวียาโรตู้กูเอลูพยอยามนาสูบีสก้าสัมยานียาโบอเมย์เนจะมาเอซิมบีโรจะมาเลยแต่ชานียารีไม่ตัวจะจานเองเอ็มมาเวพียงแค่นียารีเซนเนเน่เอ็งเทม่าเอ็งนีโรปัทวียาเอ็งเงี้ยเนี่ยยาวนาเรียนเนสูโรมองยังกาเต้นีบีเลยปัทวียาดีเต้ยเวที เอเจเน่เพย์ยังจะใจจางกันเลยบีจะมาอ่ะบ่เมื่อก่อนเนี่ยเอเจเน่เราไม่จีบว่าบ่เอเมเน่เชียนพี่พี่สก้าง่าสวยสูงไหมไม่ยังไม่เมเน่โน่ลูไม่ยอมมาบูสุเลยสก้าเวเอเจสก้าพี่จะมาไหมอ่ะไปช่วยอุบามาพี่ไม่พี่ไหนโน่อะคุณเลยจะมาไปช่วยเอ็งเงี้ยเนี่ยเวลาบีอาจารย์อาณาพี่เนี่ยบอกโน่ใช่เลยปีโร่จะมาหูไม่จีบเลยสก้าสุเลยจูมาอีเนี่ยเวสารีทบี อาเซียนเนี่ยเอาทัดตัวรอใช่ป้าพี่รู้เลยอุลีป้าพี่ยามมาเลยเนี่ยเมย์ไม่มาอยู่เนี่ยงานนี้จะเรื่องกางอ่ะพ่อพี่เนี่ยเลยโอ้กางอ่ะเนี่ยงูตัวเนี่ยไม่เป็นไรเนี่ยเมย์เอเชียคุยบีตัวเนี่ยทัดตัวไม่เลยเนี่ยงาคุณรู้เรื่องไม่เปล่าจะมาอู้เนี่ยมีมีตาทัดตัวรอไปช่วยสกาจารอจะมาเมย์กูจะเซน่าตัวมีเอจะมาเงี้ยงูสุดตาเอเชียกันอ่ะเมย์ยาเอ็มมาไม่เก็บหูไปยาบี แต่ชาตาแต่มีเงินหรือสิชีวีโน้ตใจขยันร้าลูแต่ชาตุเรียบยาราจ้าผู้เลยเอเชงาเต็มมีองค์เขาแต่นาจีโรมีเงินใส่เปล่าเดียสุราเขาเล่าเจ้าลูจะมาจุ้ยมีเอจะขาดจะยานารงาชาวจ้าผิวเลียวลูเจเน่พ่อโอเจียกาตุยตาโกตันโพจอดเองขายเนื้อสุเรจียาโกเปลี่ยนใจอย่างบีจะมาจะเต็มชามีบ่ายจะมาการอเปรอมาจะมาอเมรูลูมิวมาเพี้ยเสียบุลู แต่ได้แทนชาไลบีอวยสารีทบีอโลดจีเน่เอ็งเทก้าชวนนาบีตั้งเงี้ยจีเข็นตัวเอ็มมาตัวนี้ไรเจ้เข็นตัวก้าจะมาอ่ะบอกอาจารย์ก้ามาเลยตัวเย่เอ็งแค่เทม่าจะมาโกท้าบีโร่ในตึงปีนี้จะมาเลยจะเอาเทชีเร่เจ้อ่างเงี้ยร้านเน่จะมายีซ่ากูมีตาเย่จะปองเลี้ยงกูจีเมสูบีชาไลมาเทเทียบยาบยาเพื่อตัวยาเลยบาลูเลสุโร่ตัวเอเชียเมียนูเร่ลูยอบูเร่ปองเลี้ยง จะมาเก้าเอามาไม่จะแค่ไหนเลยเอร่าเน่จะมาเลยช่วยช่วยช่วยซึ่งสามนี่รอไว้เอ็งโอ้เอ็มยันพี่ลายยาลาบ่เอ็งโอ้ชอบไปเก้าเอาก้ากูมีตาเอ็งปองเลี้ยงอยู่ในเรื่องเช่นมาไว้จะมาบอกว่ากูเอ็มมาพงศ์สิเม่แต่สาวสุรีก้าแค่เนี่ยเวลาเรื่อยเอ็มสุรีไม่มาจีชีนี่เป็นเม่กับว่ามีเราตากล้องช่างเนี่ยเช่นมาเที่ยงอ่ะป่าเรื่อยตัวเดียวพี่นี่เลยรอจะมาบอกว่าเที่ยงสี่แค่ไหนยาลาบ่าไว้เช่น จะนอนยังเต่าบีบารีก็ขอบีรอทั้งหลังเลยกูจะดีอ่ะบาลาราบ่ชัวร์ก็ไปดูกูมาเจ้าจะไม่เท่าชัวร์เร็วก้าวไม่ลงไม่ใช่หรอกาทาร์เรนี่ยามาจะนอนรู้กาลิโอท่าแค่ไหนปีรอนวลเลลี่เนี่ยตัวรับบ่เอพี่เนี่ยมีการอโจทย์บาวารีเปลี่ยนจุยาลูวันตานี่เลยตัวรู้เลยงั้นไงอ่ะโจทย์ตาพี่ผู้เรื่องจังงูไม่ยิ่งเชื่อเปลี่ยนนี่จ้าเลยจังตัวเรื่องก็ตัวเย่เจสุชิโมโจทย์ตัวจังตาเรื่องก็เอพี่เนี่ยมีอ่ะเอเทมเตเบชิจ้า
ตัวเรื่องจะหนีไปไล่เจ้าแลมเป้แม่เจียวตัวรู้ว่าสาบอยู่ละเอร่าจะมูขอลายาละบ่จะโนรู้สีอะไรเลยเลยอ่ะก็จะดีเอ็มเอ้ยเอ็งสิยาวจ่ออ่ะยี่ก็จะเอ็งจะเอาเนี่ยจีนี่ปีรอเอวบิวเลยจ้าดีเอ็ดเอรีปาลาละเฮาเด้เอร่าจะดูเอ็งแต่เทเลมียาลีเอ็มเอ้ยเฮาละเอร่าจะเทมาเลยกาวลีเนี่ยยาวดูโลเลยอามาจีเอ็ดีอาตาโรมังอ่ะช่วยมาลองเลี้ยวลาจีใครรู้บ่ จะโน่พี่ก็ท้องเสียใจตัวตัวนั่นเนี่ยสาบอยู่เลยอภิสกาจารอ่ะยิ้มยันหน้าเปียตัวเลยปีจอดจะโน่ตั้งนักยิ้มหน้าตัดใจยันหน้าเนี่ยจีเลยปองมันโน่มาหอบผู้สุราจะโน่ตัดที่ทามีเลยเอร่าเนี่ยอารมณ์จันทร์ยาวบ่ทามีใจมาจะโน่ว่าอายุไม่ยาวแล้วบ่อายุอ่ะจะโน่มีบารีใช่ไหมจะโน่ชิดดูเย่เสียงก้าวเสียงอภิเจียวเปียวเปียวเลยงารู้การอ่ะเอลูจาราเบ่เขามาหอบจอมติว อากูเนี่ยมีสงอ่ะตู้ตั้งเงี้ยจีเข็นตู้เอ็มานี่นี่เลยโอ้เล่นอะไรสุดเลยฮามากะตู้เนี่ยยี่เนี่ยเจ้าเป็นสานี่ละงาพี่มีสงอ่ะตั้งนานเลยยาละเข็นตู้ส่งยี่มีสงเบียร์เนี่ยมาควายเอวจะกูกูเล่ามาสู้ลูกจันโออ่ะบาสก้าพยองยามเมมันอ่ะมาตีอ่างอ่ะพี่มีเอ๋อเพนเนี่ยมียาเลยจันโอ้เตะชาจีเอ๋อพี่ยอมมีเลยงาตาเมย์เป็นลูกน้องเมย์เส้นซาทาเลยจันโอ้บาลูเสียชีเดลูเลยเอ๋อพี่ จะโน่ชิดตัวเจ้าก้าวเหนื่อยเลยจะโน่ปลุกเอ็มมาบ่เมย์เตะช่างเสียบีบีละตัวจะแก่ยอดจีพิวไหนละบ้าเลยเอ๋พี่จะโน่ตัวเนี่ยไม่เป็นซะจะโน่บุลูกพี่อะไรละมาหอบบุงาตาเอ็มมาจีพี่บ่เอียคันเลี้ยมาเลียตัวเส้นจังพี่จามามาหอบเอ๋เอ๋พี่รู้เลยเชี่ยวไม่สวยเปล่าเอ๋จีก้างาตาตัวเล็กแทนบีมาน่าจะเช่นดีกันสาวอุจีบีเอ๋พี่จีพี่ไม่สวยเอ๋พี่เนี่ยเอ็มมี่ไม่เลวยากู แต่บอกจู่มาไม่เข้าพูนอจันโอเอพีเนี่ยมีเยอะสิจ้ากูแต่แกเลี้ยงซาตัวเลยปีรอเจสูเลติมีเยอะอายุสูงเออออนลอนุแต่สักห้องตาเลยพี่นี่เลยจันโอเอเมียอายุสั้นไม่เลยเอ็มไอ้ที่แกซาพี่จ้าเชื่อเป็นเราจ้าไปเลยสังอาเย่เราจ้าจ้าอย่าบอกจะมาคันเลี้ยมาลีเนี่ยจุ้ยเจเน่จุ้ยลูกยานายมีละเอ็มไอ้จันโอเอเมียอายุพี่นี่รองเอพี่อยากเว้นพี่เลยเมียตาตัวขอรอเม จ้าดิโอเมียยี่เปียเนี่ยมีเอ็มเมียจันโอเตะชาจีเอ๋ปีโอตายเมียเมียคงแค่เอ็มเมียรู้จะฆ่าเรื่องข้อตัวเราปะพอยังมาเป็นอ่ะตีไม่สุดเลยเพื่อนเป็นมิงลาสามโอเล่าจามีปีโอเอ็มเมียมาเสียชีเอ๋ดีโอละจันโอเอ็มเมียน่าตัวรอเอ็มเมียจะโจรเลยกับพี่เปียเลยจันโอเมียน่าเสียตัวเราเปียปีโอเอ็มเมียอุปยามีอะไรเจเอ็มเมียเลยเสียสิ่งไม่รู้พี่ป้ามละจันโอเอ็มเมียเอ๋อเนาะเฮ้ ไม่มาหรอกลูกเจเน่จ้ารอเช่นนี้เอร่าส่วนงาว่าไล่ไม่เห็นเอเมียพี่พี่สู้สู้ไม่ใจยังไงบีจันโอรู้เนี่ยไล่พวกลูกเจโอจ้าดีอะไรเอเมียปาลาโรปูเก้าหน้าบ่สู้บีเอเชียท้าทัวตัวเลยจันโอรู้เลยอันนั้นก็เนี่ยไล่ตัวยาละบ่จันโอรู้เข็นตู้เอ็งอยากจ่อเข็นตู้มีบารีอาจันโอรู้เอ็กเนี่ยจันโอว่ารู้เอ็งมองกูจะจีจีบ่บีอาขนาดนี้รู้เข็นตู้เส้นละตัวเอ็งวันเจ้ากู ไอ้ยี่เนี่ยจะโน่พี่บ้างเวลาเลยตัวรู้เลยตีเจนเซ่ไม่ใช่นายมูเทมาเลยเข็นตัวจะโน่หน้าแกพี่รู้สกับพี่เลยยูตามีสงอาเซมลาบูตัวเชนี่ละไม่ใช่เจมูรูพี่เลยจะโน่เลยเข็นตัวสกับสงนั่นเองไอ้โมกูเอเจนพี่จะไล่จับบ่กูจะที่อาเล่มีรู้จะไล่ดีเลยจะโน่เลยไม่จ้าจี้ยังสามีไอ้โมจะไล่เจไอ้โมยาวจ่อชัวร์เรียเอ็งสาวทารีปงเซียเอ็งแค่เจ้ากูจะโน่เวลาเจ จะโน่กูมีโน่ปุ๊บส่งมาก็เออโอ้หนีบีกูมีตาปาลูเอ็งแค่จีเรวินาดาเลยแต่ชาตุรีมีจะโน่กูมีโน่นั่นบีมีอีวันนี่เลยปุ๊บส่งมาก็มีส่งกูจะโน่พันไลมีเลยตัวก็จะโน่กูจ้องท้องผู้จ้องสาบีมีจะโน่มันรู้เปล่าจะโน่ตัวสกับพี่อะไรเจมันรู้ผู้มีส่งมีกูรู้เนี่ยไล่แค่ยามีเอพี่เอ็มีบาปาลาเลยมีส่งกูข้อแค่ยามีเลยจะมา อากูเนี่ยไม่ใช่จะมาอูจะมาไม่ต้องเชื่อโอ้โหเอร่าเรื่องอากูดีพี่เรื่องอะไรสูเรื่องเจมี่เนี่ยอายุสั้นเรื่องอากูรู้มาไม่ใช่อูจะไปไหมจะมามีส่งงูนี่เรื่องจะโน่เลยเป็นลูกชายมาเลยสูบีเส้นสายเนี่ยเอ็มยี่ยาวหน่าเรื่องเอ็มยี่จะโน่รู้จีบีงาตาช่วยมาเลี้ยงไม่ชอบจะเดือบเอ้ยเก๋ไม่เอาสิปีมาเอ็มยี่ขอลาไหมจะโน่เลยเอ็มยี่สกาวหน้าทามีเอ็งเอาเส้นอะไรเจ๊เอ็งเอาการดูเรื่องอะไร
เส้นเงินจะสาวนี่รับบ่เปล่าจะนอนเลยจะเนี่ยมาทำมีอเมเน่มีส่งหัวสาวนี่เลยเจ้เต็มใจแค่มาอเมเน่จะนอนเช็ดตัวมีส่งและเช็ดด้วยบิดอเส้นอะไรอเมเมียนาก้าพยองนี่รับไปเปล่ามีส่งหัวเลยจะนอนเลยตั้งนาบีเช็ดในบ่เม่จะนอนมาดีโลอเมเมียวชาทาระอาจจะแกงเอาหน้าไปลูกจุ้ยในมีรับบ่เอลูกจุ้ยในโลอเมียจะนอนจีบิดอสก้าพยองเลยตาง่าตมีเลวเส้นยี่ยาวลงเอง อเมย์น่าจุ้ยไหมเนาะเอ้เข้าใจไม่อเมย์สก้าหัวมาถ้าตัวแม่รีมาหอบผู้งานเนี่ยบาดจุ้ยมาจะน้ออภัยเนี่ยอเมย์สิยาดีสก้าจ้ารอจะช้าตัวเลยก็ชี้เลยเลยไอ้ที่โลชี้รอจะน้อเช็ดเดมีส่งเลยเลยงูยานน้องผ่านนี่เลยแม่ยี่พยองนี่เลยตัวมามีนาลีฮะชี้รอมาไปจะน้อใส่ชนะตัวเลยเปล่าจะมาเข็นดูรู้เอ็มานี่นี่ละฉันน้องเอ็งเข็นเทียนิวไม่ช่วยอยู่ตั้งยังเจนุยาลาบีเนตัยมาเลย กูจะดีเอ็มเอ้ยสุยในไรล่ะเลยจะมาเอ็มเน่เชื่อมาเลยไปช่วยยังงี้กูช่วยตาเรื่อยวันพันบีมีสักแกงกูปวดตาเรื่อยเลยพี่เลยจะมาเพียงเลยแต่จริงใจพี่มีเลยอากูเกย์ซ่าจะมาเพียงตัวมีตาตีตัวเองจะมาเอาช่วงชาเรื่อยจีเน่จีมาเอ้ยกูจะมีเลยไอ้เจ้าเทียอพยพจีรุยาพยพจ่าเรื่อยเลยชาวจ่าเรื่อยตัวเรื่อยเช่นตัวอพยพไม่เสียไม่ยูเจมูเลยจะมาเลยไม่ยูเจโนบ่าวไปแล้วเช่น ตู้รถตัดที่ตาเจียวกะจะมาลู่อพยพมาเสียจ่อเลยไม่เคยเจียวเนี่ยไปลู่รถใช้จะมาเลยเอลู่เนี่ยจะเนี่ยอตีลีเนี่ยตู้เข่งหูลาเปียวเลยชาเทียวก็มีตาเนี่ยตู้มีบ้านเลยเช่าเนี่ยไปเลยที่เอ็งหูลาโรไม่รู้เลยตู้ว่าตัดที่ไปเลยจะมาเพียงทวีมีลู่เล่าจ้าเข่งตู้ว่าเป๋มามาตัวเข่งจะมาเลยหูอยู่ไปเลยเข่งตู้จะเอาไม่นับบ่เข่งตู้ว่าเปียวเลยทวีร่าเล่ามันมาหูผู้เลยจะโตจ้ารอเข่งตู้อพยา จะมาโก้จีบูก็มีตาเจ้าหนี้เลยล่ะแล้วอบีเข็นตัวข้อใครเนี่ยเข็นตัวจะมาโก้เอาโก้เสียมูขอเลยจะมาไม่ไล่เย็บูจะมามีตาเนี่ยไม่จุ่ยเอวปีโรตู้เย่มีบ้านเรียนเนี่ยบ้าไม่จุ่ยเย็บูเลยขนาดจ้ารอเข็นตัวเอ้าเส้นตัวเลยตู้เอ้าเส้นมีไม่จ้าบ่าวก็มีตาเอ็งขันเทียนเสียวหลาเลยจะมาเอาลาไปเจจะมาวันตาวันเนี่ยพี่เนี่ยมีนะตัวสกาวรีพี่อบีไล่เข้าบูขอเลย จะมาโง่ไปโง่เนี่ยมีหรอมาก็มีตาเย่เอเมย์เจ้าหน้าบีมีตาโก้เอาเส้นใครเนี่ยปีรอจะมาหูเพื่อปีรอพี่บ้าเลยตมีเลยเอเมย์พี่ไม่เนาะตมีเลียชูโลเอล่าขันซานี่อ่ะเอล่าหูจีกเลยอ่ะเอเมย์ตมีเย่แจมโอ้ตีเย่เอเมย์รู้กะเอเมย์พี่ในมาบ่หูผู้เลยแต่เจ้าเจ้าเองโอมาเว่ตมีเย่อาเนจ้ากูเอเมย์รู้เย่ตาเลียเนี่ยมีเบรอมาอันไหนมาเจนเสียบูเอเมย์จังสูเร่เอเมย์รู้เนี่ยไล่เข้ามาเนาะ จะมาตมีบ้ามาไม่พอเนี่ยอเมย์อากงดีเนี่ยจะเนี่ยเตรียมตัวมาไหมตมีอยากพักเพียงหน้ามาหอบปูใส่บ้าหน้ามาหอบปูการจะมาเจ้าหน้าเพื่อจ้าบ้ามาใส่เทมมาทานเนี่ยจะคู่รอเอเมย์มีไหมก็มีตาเย่เอเมียอาจจะต้องบอกกันเนี่ยจะมาตัวเอเมย์อาจจะยังลูรังขันซ่าอย่างเลยปีรอตัวก็จะมาหน้าลีกูกันไปโจโจลีมีหน้าเลยตาเพื่อนเราไม่หน้าเลยสูบีจะมาเสียตัวรับบ่ ตัวจะมารู้อเมียวตมีรีพี่เจเจจะลาจะขาเกี่ยสามีอะไรจะมาเลยเชื่อเชื่อเนี่ยไม่จ้าเต็กงาเบพี่บีเรจังพี่ไรจ๊อตู้พี่ตัวเลยบ้าลู่พี่มันเลยจะมาไม่ตีบ่าวปีรอตัวจะมาโอ้ป่วยพี่จ้าตีรับบ่ตมีเอ๋แล้วจะเนี่ยเล่าสุยอเมียวมีเลยมวยไปยามเนาะเมิงลาโอ้ที่มาสั่งเจน่ะมีมาสั่งเจน่ะตมีเลยจะมาบ้ามาไม่พี่จับผู้ยังไม่มีเลย กูมีตาเอเมียจะมาโก้เล่าสวยไปเอาโก้ข้อตัวเลยปีรอลูจีเรื่อยมาเลยกูมีตาเอาใจนี่ละเอ็ดดี้เอเจกูมีตาเอ็ดพี่อะไรใจไรจ๊อจะมาฮีเจนาราบ่จะมาเลี้ยงยอกูมีตาจะมาเชิดตัวจะมาโก้จีบีพี่ยี่นี่ละบ่จะมาเทมาเลยพยายามจะจารีมาบีจะมาโอ้ลูตาเสนมีตาสูสีโบไปไล่เจลูโบเลยจะมาเย่แล้วจะบัวเรื่อยมาพี่ช่วยยารอเมย์สุระ จะมาเย่เชิดตัวกูมีตาเนี่ยตู้เย่มีบ้านเรียกกูจีบีเชียงจีนี่มีบ้านอะไรบริตามยาสิอากูเดินสบายแค่เดสันนันลีการอสายเสียงมาเดินเส้นเชิดตาทารีจะนอนนี่ปุ๊บส่งมาสุรีสันนันลีเอ๋สาส่งกูเดินสบายแค่รับพี่บารีแล้วทุกคนมาบริตามยาอาโนจ้าไปลูสันนันกันเลยด้วยกูเดินสบายตัวอมเลสุรากูสามีอาเป็นนักเสมอจ้าเพื่อคนเงินนู้สันนัยบารี นาเซอาเป้เคยจ่าเรื่อยแต่จะยาวสิได้งูเจสุทูเบ้เจสีบาร์เอเช่
Berita tu alam ni nak tukar video lima ni, jangan lebih rosong tu cemar esen.